Mizora Radio အစီအစဉ်ကနေကြိုဆိုလိုက်ပါရီဒီနေ့2024ခုနှစ်ဩဂုတ်လ20ခါရနေ့တောင်းလာနေညစပါ China ရဲ့ရှိန်မှာထုတ်လွှင့်ရရေဒီယိုအစီအစဉ်မှာနရိဇရာသတင်းဌာနကနောက်ဆုံးရရှိထားတဲ့သတင်းတီးကိုအကြွယ်မနေတော့ခင်ကတာဝန်ယူတွန်းစားပေးလို့ဖိုက်ပါရီဒီနေ့မှနောက်ဆုံးခဲ့ရဖို့သတင်းတီးကတော့ခါမောက်ရွှေလေး Retail Second Short တိုက်တုံးနဲ့တိုက်ခိုက်ခင်ခါရပြီဘိုးမှုတယောက်နဲ့တဲကရီတယောက်အပါဝင်တဲသားတချို့တီဆုံးလာရေးဆိုရသတင်းပုံနာပြဲမှာမိုင်နော်မီလိုအမျိုးသားတယောက်တည်ဆုံးလာရဆိုရတဲ့တော့နဲ့မောင်တော့နာခခငါးကိုစိုက်ကောင်စီကလီဂရောင်းကနေအပရော့အထင်ခုခန့်ကာကွယ်နေရဆိုရတဲ့တော့ပါဝန်တခါစိတ်ဝင်စားဖို့ကောင်းရတဲ့တော့ဒီကိုနားဆွန်ခဲ့ရဖို့ဖိုက်ပါရီတဲရင်မူနီကမောက်ရွှေလေးရီတဲစခင်ကိုအိုဂိုလာနစီနေငါရနေငါခါအာရာခတက်တိုအီအီကရှော်တိုက်တုံးနဲ့တိုက်ခိုက်ခါရရတော့နဲ့ဘိုးမူတယောက်နဲ့တက်ကရီတယောက်အပါဝင်ရီတဲသားအနည်းဆုံး၃ယောက်တည်ဆုံလာရီလို့ရီတဲနဲ့နီးစဲရီဒေတာခင်တယောက်ကပရော်ပါရီတည်ဆုံလာရီလူတရက်ထေးမှာဘိုးမူဖြိုးမမဝန်းနဲ့တက်ကရီရီဝန်းပါဝင်ရီလို့တည်ရပါရီသူတို့နေရာအလုံးကိုညာကညာစာပိုင်းကနေပြီနဲ့ရေကုန်ကိုယူဆောင်လာပြီကနောက်ထဲတီလာရီလူ၃ယောက်ကိုတော့ခါဂွန်ဝိုင်းမှာမလို့ဖို့လို့ယော်ရီတဲနဲ့နီးစဲရီလူကပရော်ပါရီဘုံမှုဖြိုးမမောင်းဝန်းစောအတိုင်းရောက်လာရီလူဖိုက်ပနာရီတဲတဲမှုတာဝန်ယူထားပြီတဲကဲဂရီဝါကတော့ခါရိခကင်ထားရီလူဖိုက်တေးလို့သိရပါရီလာရှိမှာမောက်ရွှေလေးရီတဲကိုအေအေကဝိုင်းထားရီအခရီနေရှိနေပနာချော်တိုက်တုံးနဲ့အတိုင်းခင်ခါရစောဖိုက်တေးလို့သိရပါရီဗရိခရီအော်ဂိုလာစီခနိုင်ရနင်းကခါလေးမောက်ရွှေလေးရီတဲထေးကိုအေအေကချော်တိုက်တုံးနဲ့ပိုက်ခဲတိုက်ခိုက်ခါရရတော့နဲ့ရီတဲအခရာဆွန်တယောက်နဲ့တဲသားတယောက်ဒီဆုံခါပြီဇူလိုင်လ20ရက်နေ့ကခါလေးယော့ရီတဲထီကိုချော်တိုက်တုံးနဲ့တိုက်ခိုက်ခင်ခါရရဲတော်နဲ့ရီတဲသားနှစ်ယောက်တည်ဆုံခါမှုပါရီမောင်ရွှေလေးရီတဲကိုအေအေကချော်တိုက်တုံးနဲ့ပိုက်ခဲတိုက်ခိုက်ဆိုတည်ရှိနေရဲပွန်ကြောက်ကလေးကြီးရော်နဲ့မောင်ရွှေလေးကြီးရော်အစေရို့မှာအော်ဘုံလာ20နဲ့နရနဲ့23ရက်နေ့တီကပိုက်ခဲဆိုတည်ရှိခါပြီကေယော့နေရာတိဆော့မောင်ရွှေလေးရီတဲနဲ့မိုင်ဝါတာဝီရီလို့ဒီသားခင်တီကပရပါရီမောက်ရွှေလေးရီတဲနဲ့တပူးဆိုင်စကန်ဂရာကရောတာယာကြည့်ရော်အထီအာရာခတက်တော်ကထူးဆိုင်ဆွန်တိုက်ခိုက်လို့ရှိပြီကေယောနီရာဆိုလေမောက်ရွှေလေးရီတဲနဲ့မိုင်ဝါရာဝီရေလို့တီးရပါရေယောအပရောအနောက်ရွှေတရီဂုံလို့ခေါ်ရေတဒါကြောက်ဖရဆိုမောက်ရွှေလေးရီတဲနဲ့မိုင်ဝါရာဝီပနာအော်ဂိုလာစီခနရာနင်းကခတိုက်ပွေးဖိုက်ပေါ်ဟာပြီကေလာရှိမှနဖာဆိုင်ရီတော်မာနီရေလို့တီးရပါရေနောက်တော့ပေါ်ကတော့ခါပုံနာကျွဲမူနီမှာဘရိခရီအိုဂိုလာနစီနေလီရာနီကမိုင်နော်မီလိုအမျိုးသားတယောက်တည်ဆုံလာရီလို့သိရပါရီတည်ဆုံလာရီလူဆိုပုံနာကျွဲမူနီတာစီကြည့်ရောကအသား30နဲ့ခနိုင်နိုင်အရီဥမောက်ကျော်ထိဖိုက်ပါရီသူဆိုအိုဂိုလာနစီနေလီရာနီညာစဖာလီနာရီလောက်မှာစိုက်ကောင်စီထောင်ထခါရီမိုင်ကိုအမဲမထွန်နော်မီခါရီအတော်နဲ့ညာဖာခတ်တော့ဒူအောက်ပိုင်းကနေပိုင်ထော်လာဟာပနာဘဘရော့ထတဲ့တင်ရာလာဟာဆိုဖိုက်တီလို့လာလူကူညီပိခါရီပုံနာကျွဲလူငင်းများအစီအရုံး PYE ကထုတ်ပြန်ထားပါရီဒေရာပရော့ထင်လို့စီကူတာမှုခံယူပေါ်တော့သူကိုဆေးရုံကိုပို့ခါကလေးဆေးရုံကတော့မှတီဆုံလာဟာရီလို့ PYE ကဆိုပါရီတီဆုံရီလူဆိုဇာနီရာမှာမိုင်နိုမီခါလီဆိုကိုတော့ခါထုတ်ပြန်ချာမှာထီသွန်ဖော်ပြထားဆိုတော့ခါမရှိပါအသေးစိတ်ကိုတည်ရဖို့တော့ PYA အဖွေနဲ့တီဆုံရီလူကြီးရောကိုနရင်းစရာကစားတွေ့ခါကလေးတော့ဖုံလာရခါခီဂရောင်းစားတွေ့လို့မလားခါပါ။စာစီကြီးရောမှာသုံးလာတာကလာတော့မိုင်နိုမီလူတီဆုံရီလူဆိုနေရောက်ရှိခါပြေဖိုက်တီလို့ PYA ထုတ်ပြန်ရှာရတီးရပါရီ။ရခိုင်မှာငါရာဟွန်ကူလာရီကြည်လာနေပြေသူဒီဆိုတော့တောင်ပြီးမှမိုင်နိုမီရီအတော်နဲ့တီဆုံတရာရာဆိုဒီတို့လာနေရေလို့တီးရပါရီ။ရခိုင်မာမယတိပညာပြီဆိုဒီလုံဆောင်ပြီဖို့လွယ်နေပြီမလာတော့ရနေရာဒီကိုမလာခဲ့ဖို့တတော်ကြီးကြီးတာမလိုက်တော့ရလို့လူမှုရေးလှုပ်ရှားရလူဒီကထောက်ပြပရဆိုခဲ့ပါရီအာရခတက်တော်အီအီကလေးအရေသာပြီသူလူထုအနေနဲ့မိုင်းနေပဲတဲ့ရဘဟုသူတာအသိပညာဒီကိုသိရှိအောင်ပြုလုပ်ထားဆိုဇိုင်းကောင်စီတဲစခဲတီတဲစခဲပင်ဝင်းတော်တီဇိုင်းကောင်စီယာယီစခဲရှာခရနေရာဒီမှာမိုင်းအန်ဒရီတတိမမုံဝေးလာလာဆိုတာကောင်ထောက်ခွေဆိုကျွေးတော်တီးအစာကျွေးပေါ်တော့စီလွယ်ထဆော်ဒီကိုလဲတလို့အခရီနီမှာမပလူလုပ်ခဲ့ပြီးမိုက်တရီနဲ့လာလာနေထိုင်ခဲ့ဖို့ဇူလိုင်လစီသုံးရနေကခါသတိပြီးထုတ်ပြန်ထားပါရီအရာတော်ပုကတော့ခါအာရာခတက်တော်ဤဝိုင်ဝေပိဆူတိုက်ခိုက်ဆိုကိုခဲနေရရီရခိုင်ပြည်ရနောက်ဘက်ဒီစဲမောင်တော်မူကတခုတည်းလာကျင်စခဲဖိုက်တီနာခခါငါဌာနရှုပ်စခဲမကြားစီပေါ်တော့
စိုက်ကောင်စီကလီဂရောင်းကနေဘရွန်တဲ့ခုခဲကားကိုတိုက်ခိုင်းနေရလို့သတင်းရရှိပါရယ်။စိုက်ကောင်စီဆိုညာကအိုဂိုလာ20နဲ့ငါးနေမိုးထားပါကဂျဲတိုက်လီ20နဲ့နာခခငါးအနာပင်ဝင်းကြုံကိုဘုံတီကရီရှာခါရီပိုင်အိုဂိုလာ20နဲ့လီရာနီညာစာပိုင်းကခါလီဂျဲဖိုက်တာ20နဲ့နာခခငါးအနာကနေရာတီကိုဘုံတီလာလိုကရီရှာခါရီလို့ဒေတာခင့်တယောက်ကပရပါရီဒီပိုင်းစခင်အနာအတီဘုံတီလာလိုခရီချာခရရဲ့အတော်နဲ့စိုက်ကုံစီပါကခရီနေမကောက်ရီပုံပေါ်ရီလိုဒေတာခင့်တယောက်ကပရပါရီမောင်တော်မှုသိမ့်တိုက်ပွဲကိုအာရာခတက်တော်အီကအိုဂိုလာလီရာနီကနေစာလိုထိုးဆိုင်ဆောင်တိုက်ခိုင်းနေပြီကြီးမြို့တခုလုံးနီးပါးကိုသိမ့်တိုက်ထားပါနာနာခခငါးကိုလီဘဘရွန်တရင်ထိုးဆိုင်ဆောင်တိုက်ခိုင်းနေရီလိုအာရာခတက်တော်ကအိုဂိုလာ20နဲ့လီရာနီကသတော်ထုတ်ပြန်ချာမှာဖော်ပြထားပါရီမောင်တော်မှုသိမ့်တိုက်ပွဲစားတော်ပြီလို့ရာပေါက်နစီကရာတော်တော်မှာမောင်တော်မှုတီကဖာဆိုင်ဆိုင်ကောင်စီနဲ့အပေါက်ပါတီခင်ဆိုင်နေတာတီကိုတခုပြိကေတခုသိမ့်တိုက်ရာရှိထားပြီပြိုက်တီပိုင်းတဖြည်းရှိရာကျင်ပြိုက်တီခင်ဆိုင်နေတာတီအားလုံးကိုတခုမကျင်ထိုးဆိုင်ဆောင်တိုက်ခိုက်လို့ရှိပြိကေမှုသိမ့်တိုက်ပွဲဆိုစားလို့ပရန့်ထင်နေတော့ဖိုက်တီလို့ထုတ်ပြန်ရှာမှာဖော်ပြထားပါရီမောင်တော်မှုထားကစခင်ရများပြဆိုအီလာတီကိုကြာတော့လို့ဟပ်ပြိုက်ဖိုက်ကေလေဆိုင်ကောင်စီသောမောင်တော်မူထားကနေရာနှင်းကိုဂျဲတိုက်လီ20နဲ့အော်ဂိုလာ20နဲ့တရာနီမူထားကိုနာရီမှာတစ်ခေါက်ညားစဖာ3နာရီကျော်မှာဝိုက်တွဲနဲ့တစ်ခေါက်ညားစဖာခနိုင်းနာရီကျော်မှာလေးတစ်ခေါက်ပုံတီကရီရှာခရရဲ့အတော်နဲ့အရေသား4ယောက်ထိခိုက်တင်ရာဆိုတီလီရှိခပါရီမောင်တော်နာခခငါးကိုအီကအော်ဂိုလာ20ရာနီငါနေစာလို့ဘရွန်တင်ထိုးဆိုင်ဆောင်လို့ရှိပြီကေဆိုင်ကောင်စီကလေးလီဂရောင်းနဲ့ဘရွန်တင်ကောက်ွေလို့ရှိနေပါနာအများမကရာခွန်ရာပိုင်းတော့မှာနာခခငါအဖေထောလာနိုင်ရေလို့ဒေတာခင့်ဒီကထွန်ဂရီပီနေခဲ့ပါရီနောက်တော့ပေါ်ကတော့ခါဆိုင်ကောင်စီကလာဘူး2025ခုနိုင်နိုဝင်ဘာလမှာရီကောက်ွေလို့ဖို့လို့တရဝွန်ထုတ်ဖို့ပရဆူလိုက်ပါရီအော်ဂိုလာ20နဲ့လီရာနီငါနီဘရီတော်မှာဘူးလုခါရီဆိုင်ကောင်စီဘာမှမေးပုံတွန်ထားရီနိုင်ငံရေးပါတီဒီနဲ့တွေးဆွန်ပွဲမှာပြည်ထောင်စုရီကောက်ပွဲကော်မရှင် UEC ဥက္ကဋ္ဌဦးကုကူကထုတ်ဖော်ပြောဆိုလိုက်သော Friday လို့သိရပါရီအယွန်ကဆိုင်ကောင်စီဥက္ကဋ္ဌဘူရှုံမုံရီမောင်းအောင်လိုက်သောရီကောက်ပွဲပြုလုပ်ပရိခါမာရာနိုင်ငံအနာကိုလွေရပြဖို့လို့အကရင်ကရင်ပြောဆိုဖူးခါကြီးလီတော့ဇာအချိန်မှာရီကောက်ပွဲလုပ်ဖို့ဆိုဆိုကြတော့ခါတတိကြပြောဆိုခါဆိုမရှိခါပါအခုရီကောက်ပွေးကြောင်းပါဖို့အရှင်ကိုထုတ်ဖို့ပရိုဂရမ်လာပရိကေတဲမက်ရှင်ရတော့မှာရီကောက်ပွေးကြောင်းပါနိုင်ဖို့နိုင်ငံရေးပါတီဒီအနေနဲ့ကိုတော်ပြောင်းဆောင်ထားခဲ့ဖို့လေ UEC ကတိုက်တွင်းလာရီလို့သိရပါရီလာဘူရီကောက်ပွေးမှာအချိုးကြကိုစားဘူးစနိုက်ပီယာကိုကြောင်းသွင်းဖို့လို့စိုက်ကောင်စီကအယွန်ကပရိုဆိုထားခဲ့လေဒီတစ်ခေါက်တွေ့ဆုံပွဲမှာစားစနိုက်ကိုကြောင်းသွင်းလာဖို့လေဆိုဆိုရောခါတတိယပရိုဆိုလာဆိုမရှိခါလို့သိရပါရီလာရှိနိုင်ငံတဝင်းမှာဆိုင်းမီဒီရဲ့ရှင်ဟုံနဲ့တောက်လောက်လို့ရှိနေပြီကေပရီတူတီရဲ့တာအိုးရင်စီစဉ်ဒီလေးသီကရီပြာစီလို့ရှိနေရတဲ့အချိန်မှာရီကောက်ဝေးကြောင်းပါဖို့အရှင်ကိုစိုက်ကောင်စီကထုတ်ပြန်လာဆိုဖိုက်ပါရီယွန်းအပရောပရီတူအများစုဆိုလေအိုးရင်ဆွဲခေါ်ထော်ပြီနေရဆိုဒီရှိနေစောကောင်အကူအခရီနေမှာစိုက်ကောင်စီကကြောင်းပါဖို့ရီကောက်ဝေးဆိုလွယ်လွယ်ပရိကေတရများတာတွေဒီမိုကရေစီကြားတွေရီကောက်ဝေးမဖိုင်နိုင်လို့နိုင်ငံရေးအကေခဲရီလူဒီကတုံတဲနေငယ်ပါရီနိုင်ငံရေးလီလာတုံတဲသူဦးသိန်းစိုးနိုင်ပရိုဆော်ကရီကောက်ဝေးကတော့သူကမဖြစ်မဆက်လို့မှာပါပဲ။ဘာကြောင့်လဲဆိုတော့သူကကတရားမဝင်နဲ့ကျွန်တော်တို့ဟိုစိုးရအာဏာတမအာဏာကိုအပြင်းသူကရယူလိုက်တာဖြစ်ပါလို့အဲ့တော့အဲ့ဒီဂျီမီသားကိုသူကတရားဝင်နဲ့အာဏာဖြစ်အောင်လို့သူကရုပ်တော်ပွဲလုပ်မယ်လွတ်တော်ဖော်မယ်သူ့ကိုတမန်တင်မြောက်ဖို့လုပ်မယ်ဆိုရင်တမန်တင်ရတော့သူလုံနိုင်တော့ဆက်လုပ်မှာပါပဲဒါကတော့ဒါပေမဲ့ဘယ်သူမှကျွန်တော်တို့ကျေပြတ်နဲ့ဒီမိုကရေစီကြတဲ့ရုပ်တော်ပွဲတရားကတော့မပေါ်ပေါက်နိုင်ဘူးဆိုတော့ကျွန်တော်တို့အားလုံးသဘောပေါက်ကြပါတယ်အော်ဂိုလာ20နဲ့လီရာနီကနိုင်ငံရေးပါတီဒီနဲ့တွေးဆွန်ပွဲမှာ UEC ဥက္ကဋ္ဌဦးကုကူကရီကောက်ဝေးစနိုက်ကိစ္စမေဆရွန်မေကန်ရီနဲ့အီလက်ထရောနီမီပီဇာကိစ္စအပါဝင်ရီကောက်ဝေးရဲ့တော့ခရူတောင်ပြန်ဆောင်နေရကိစ္စတီးကိုဆွေးနွေးခရီလို့အော်ဂိုလာ20နဲ့ငါရာနီကထုတ်ခရီဆိုက်ကောင်စီပိုင်းသတင်းစာတီးမှဖော်ပြထားပါရီလာရှိမှာ UEC ကမဲပုံတော်ခွန်ပူထားရီနိုင်ငံရေးပါတီလေးစင်နဲ့ကိုဖူရှိပရီကေရခိုင်မှာလူထူထောက်ခဲမုံကများဆုံးရရှိထားရီရခိုင်မျိုးသားပါတီ EMP ကိုရောခါပါတီမဲပုံတော်ခွန်မပီပီနဲ့ပေးပြထားပါရီယောထီမှာတနိုင်ငယ်လုံးစီရုံဖို့ပါတီကိုခုရှိပြီကေဂျယ်ရီပါတီဒီကတော့ခါတိုင်းနေပရီနီယာဆွန်စီရုံရာဖို့ပါတီဒီဖိုက်ပါရီ
လာရှိမှာဆိုင်ကောင်စီကပူလို့ပူရီကောက်ပွေးစော်အရှင်အဘွန်းဆိုကြီးတန်နိုင်နဲ့နလာရာလူပြေဖိုက်ပါရီဆိုင်ကောင်စီကရီကောက်ပွေးအကရိုအဖိုက်လူဦးတွေနဲ့အင်ယာကရောင်ရာတကောင်စုံကိုလာဖို့အောက်တူပါလာတရာနေကနေစင်ငါရာနေအထိကောက်ယူဖို့ပြောင်းဆောင်လို့ရှိပါရီအရာတော်ပုတ်ကတော့ခါဆိုင်တွေ့မှုဆယ်ရိုယာနာကမွန်ဒရာချိတ်ရိုဟောင်းကိုဆိုင်တဲကညည်းချိန်မှာဝါရောင်စီနောပရိရေအသားစီနိုင်ရော့အရီကြောင့်သားသုံးယောက်နဲ့အမျိုးသမီးနှစ်ယောက်ပါဝင်အရေသားစီခရောက်ယောက်ကိုဖန်စီခေါ်ဆောင်လာရီလို့တရားရှိပါရီရီကာရီအော်ဂိုလာနစီနဲ့တရာနီညည်းစီနနာရီလောက်ကမွန်ဒရာချိတ်ရိုဟောင်းကိုဆိုင်တဲနဲ့ရီတီကဝိုင်းလို့ပိတ်ဆိုပါနာဝါရောင်စီနောဖန်စီလားဆိုဖိုက်တီလို့နာမီယိုဖော်ချွန်ရီချိတ်ရော်လူဂရီတယောက်ကနရင်းစရာကိုပြပါရီအဖေခဲလိုက်ရရီလူတီကတော့ခါမာတီတီမာစင်တာဝွန်ထွဲထွဲနိုင်မောင်ရှီမောင်ခေါ့ရှီတာဘူးရှီရဖာသိမ်မော်တီဆဲမောင်လာတာဘူးရှီနေမော်ထွဲတာဂရီတဲဇော်ဦးခေါ်မောင်မရေဦးဝွန်ဝွန်ဇော်တဲဇော်တီရပါဝွန်ဝီလူဝဲဖုန်ဂရီကြောင့်ရှိကနောက်ထဲနာမီမသိရီလူမျိုးတို့ဖက်ခဲ့ပါရီဆိုင်ကောင်စီဒေတာနေရီတာတီဇော်ညီးချိန်မှာမဲပုန်တော်နဲ့အင်ထောက်စုစရတီကိုဆိုင်ခါဇော်ဖရိုက်ပြီးကြီးဆိုင်ကတိရော်တီကိုဝန်လာဆော်ကိုကြောက်လို့ထော်ပြီးရီလူတီကိုဖဲလာဆော်ဖိုက်တီလို့ဖဲစီခင်ခါရရီလူတီအောင်မှမင်းသားစုဝန်တယောက်ကနော်ရီစရာကိုပြပါရီအဖဲခင်ခါရရီရဲ့အထီးမှာခရောက်တဲခနိုက်တဲတာနီရီရဲ့ရှီတီလီပါလာဟာရီကြီးလာရှိမှာအဖဲခင်ခါရရီလူတီကိုဆိုင်တွေ့ရမေးတိုင်ရီစခင်မှာဖဲစီရှုံးနောက်ထားရီလို့သိရပါရီအဖဲခဲထားရရီလူတီနဲ့မိသားစုဝတီကိုတွေ့ခေါ်မပြီးပေအချုပ်သားတီကိုရီရှိုးစော်ရီဝီရာစော်တီအတော်လို့ဆိုပြီးကေမိသားစုတီပါကအကောင်မျိုးမျိုးပြပနာဖိတာတောင်းလို့ပြီးနေလားဆိုဒီလေးရှိရလို့သူကပြပါရီစိုက်ကောင်စီအချုပ်မွားမှာရှိနေသည်ရီစိုက်တွေ့မှုမှာရီနေစိုက်တဲကအပရိုင်မီအရေသားပြည်သူတီကိုအကောင်မျိုးမျိုးပြပနာဖင်းစီနေပြီးကေဖင်းစီခင်အားရီလူတချိုးစော်လေးမိသားစုဝတီနဲ့အစားအသွေးမရာပြီးပျောက်ဆုံးနေရလို့သိရပါရီဒီနေ့တော့နောက်ဆုံးရရှိတာရီသတော်တီကိုထုတ်လွှင့်ပြီးခါဆိုပါနရင်းစရာကထုတ်လွှင့်ရီရေဒီယိုအစီအစဉ်ဒီမှာပေါ်ပြီးဆုံးခါပါပြင်အကျယ်ဦးရေဒီယိုအစီအစဉ်ကိုအသေးစိတ်တလွန်လာဘူးတို့ဟူနဲ့တောက်ကရနီညာစဖာရှိုင်းနာရီရဲ့အချိန်မှာထုတ်လွှင့်ပြီးနေစောဖရိုက်ပြီးကြီးတလွန်ကနေနီမှာတော့ခါမိုးထွားခနိုင်နာရီမှာထုတ်လွှင့်ပြီးနေစောဖရိုက်ပါရီတလွန်ကနေနီထုတ်လွှင့်ရီရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တီတောင်းဆိုထားရီတီခွန်တီအထီကတဘုတ်ကိုရရှိပြီးကြီးထုတ်လွှင့်ပြီးနေပါရီညနေကိုတောင်းဆိုချော်ရီတီခွန်ကိုနရင်းစရာ TV News Share Box မှာမက်ဆေ့ပို့ပနာတောင်းဆိုနိုင်ပါရီ나တော့တာဆောင်ခါခဲ့တီပရိသတ်တီအားလုံးကိုစိတ်နှဖာကျင်းမှာရှင်းတာခဲ့ပါစီလို့အကျွဲရိုးနရင်းစရာဝိုင်းတော်သားတီကစူးမွေကောက်တောက်ပေးလိုက်ပါရီ